Hello မင်္ဂလာပါကျွန်တော်ဒီ page မြန်မာနေပြန်လည်ကြိုဆိုပါရစေဒီနေ့ဒီဗီဒီယိုမှာတော့မိတ်ဆွေနောက်9နှစ်အတွင်းမှာ passive income စပြီးရရှိဖို့အတွက်ကိုအခုစလုပ်တဲ့အချက်5ချက်ကိုပြောမှာဖြစ်ပါတယ်မင်္ဂလာပါဒီ page မြန်မာနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီ page မြန်မာကတော့ကျွန်တော်တို့ဒီလိုမျိုး online ငွေရှာတဲ့အကြောင်းတွေ digital marketing အကြောင်းတွေ content creation အကြောင်းတွေ knowledge နဲ့တခြားစိတ်ဝင်စားစရာတွေတင်ဆက်ပေးနေဖြစ်တဲ့အတွက် subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe တွေကျွန်တော်လုပ်ခဲ့ပေးပါနော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မှကိုယ့်အတွက်အကျိုးတစ်စုံတရာရတယ်ဆိုလို့ရှိရင် like လေးပေးခဲ့လို့ရပါတယ်ဆိုတော့နောက်9နှစ်မှာကျွန်တော်တို့ passive income ရအောင်ဘယ်လိုလုပ်လဲပေါ့နော်ဆိုတော့နောက်9နှစ်မှာ passive income ရအောင် passive income ဆိုတာဘာလဲဆိုတော့ကျွန်တော်တို့အခုပထမအဦးဆုံးစပြီးတော့ setup လုပ်တဲ့အနေနဲ့အလုပ်များများကျွန်တော်တို့လုပ်ထားခဲ့မယ်ပြီးရင်တဖြည်းဖြည်းနဲ့အဲ့ဒီကရလာတဲ့ income ကိုပုံမှန်ပြန်ပြီးတော့မှရိတ်သိမ်းသွားလို့ရမယ်ပုံစံမျိုးပေါ့ဘာလုံးဝမလုပ်ဖ ೇನೆ တော့ဘာမှရမှာမဟုတ်ဘူးအဲ့တော့အရင်ဆုံးတော့အလုပ်များများလုပ်ခဲ့ရမယ်ဒါပေမဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့ပြန်ပြီးတော့မှအဲ့ဒီအလုပ်တွေကနေပြီးရလာတဲ့ income ကိုပြန်ပြီးတော့ရိတ်သိမ်းလို့ရဒါကို passive income လို့ခေါ်တယ်။ Okay တော့ကျွန်တော်အချိန်မဖြုံးတော့ဘူးနံပါတ်1ကိုစပြောပါမယ်။နံပါတ်1ကတော့ content နေဖန်တီးပါ။ဆိုတော့ content ဖန်တီးပါဆိုတဲ့နေရာမှာကျွန်တော်အမြဲတမ်းကျွန်တော်ပြောတယ် Facebook page ထောင်မှာ YouTube channel ထောင်မှာဆိုတော့ဒါတွေကကျွန်တော်အလကားပြောနေတာမဟုတ်ဘူး။ content တွေအခုဖန်တီးထားလို့ရှိရင်တဖြည်းဖြည်းနဲ့အဲ့ဒီလို content တွေကတဖြည်းဖြည်းနဲ့များလာတဲ့အချိန်မှာကြည့်ရတဲ့လူတွေများလာတဲ့အချိန်မှာ monetization တွေအောင်လာပြီးတဲ့အချိန်မှာကျွန်တော်တို့ကို income passive ပေးနိုင်တယ်။အခုကျွန်တော် screenshot လေးတစ်ခုပြပါမယ်ကျွန်တော်တို့ဒီမှာဒီကျွန်တော်အောက်မှာထည့်လိုက်အဲ့ screenshot မှာကြည့်လိုက်လို့ရှိရင်ဒါကျွန်တော်မိတ်ဆွေတယောက်ရဲ့သူ့ရဲ့တစ်လ YouTube income ဖြစ်ပါတယ်သူ့မှာ bank account မရှိတဲ့ကြောင့်ကျွန်တော် bank account ကနေပြီးတော့ကျွန်တော်တို့ထုတ်နေတာပေါ့နော်ဆိုတော့သူ့ computer နဲ့ဒီ screenshot လေးကိုကျွန်တော်မိတ်ဆွေတို့ပြန်ပြီးတော့မျှဝေတာဖြစ်ပါတယ်ဆိုတော့တစ်လကိုတစ်လတစ်ထောင်ဝင်ငွေရှိတယ်နော်အဲ့တော့ပုံမှန်ဝင်နေတယ်ဗီဒီယိုတွေဆက်မတင်သေးလဲအဲ့သူ့ဗီဒီယိုတွေကိုနောက်ကလူတွေက like ကြည့်နေလို့ရှိရင်ပုံမှန်ဝင်နေမှာပဲဒါဒီ passive income ဖြစ်ဆိုတော့အခုချိန်မှာ YouTube channel တခုကအရန်လောက်ရတာခက်တယ်အခုဗီဒီယိုတင်တယ်ဘယ်သူမှ subscribe လာမလုပ်ဘူး view လည်းမရှိဘူးစိတ်ညစ်တယ်ဒါပေမဲ့အချိန်တခုပေးပြီးတော့6လတနေ့လောက်ကြာတဲ့ဒီပေးပြီးတော့မှတေချာလုပ်ကြည့်ပြီးပြီလားလုပ်ကြည့်လိုက်လို့ရှိရင်အနည်းဆုံးတော့တစ်လောက်ဒေါ်လာ200 300ဝင်နေဆိုရင်တစ်လောက်ကို9သိန်း10သိန်းမြန်မာငွေနဲ့တွက်လို့ရှိရင်ဝင်နေတာကိုတွေ့လိမ့်မယ်နော်ဆိုတော့အခု content တွေစပြီးတော့ဖန်တီးပါ content မဖန်တီးဖြစ်သေးဘူးဆိုလို့ရှိရင် content တွေစပြီးဖန်တီးပါဒါဒီနံပါတ်1နည်းလမ်းဖြစ်ပါတယ်နံပါတ်2 affiliate marketing ကိုလေ့လာပါ affiliate marketing ကိုလေ့လာပါဆိုတဲ့နေရာမှာ affiliate marketing ဆိုတာဘာလဲပေါ့ affiliate marketing ဆိုတာကကျွန်တော်ကတခြားလူတွေအတွက်ကို product တစ်ခုကိုရောင်းပေးတာရောင်းပေးရဆိုပေမဲ့ထိုးပြီးရောင်းပေးတဲ့ပုံစံမျိုးမဟုတ်ဘူးဥပမာဆိုကြပါစို့ဒီ product လေးဆိုပါစို့ဒါ AirPods Pro အဲ့တော့ဒီ product ကိုကျွန်တော်ကသုံးကြည့်တော့ကျွန်တော်ကြိုက်တော့အဲ့ product ကိုကျွန်တော်ကညွှန်ပေးတယ် okay ဒီလိုသုံးရတယ်ရန်ကောင်းတယ်ကျွန်တော်တို့အဆင်ပြေတယ်ဆိုညွှန်ပေးညွှန်ပေးတဲ့အချိန်မှာကျွန်တော်ကအောက်မှာ link လေးပါတယ် okay ဒီ link ကနေပြီးတော့မိတ်ဆွေကတောဝယ်လိုက်လို့ရှိရင်တောဝယ်လို့ရပါတယ် okay မိတ်ဆွေတောဝယ်လိုက်တယ်အဲ့ဆိုကျွန်တော်ကို commission ပေးတယ်အဲ့တော့ကျွန်တော်ကလည်းလိန်ညာပြီးရောင်းတာမဟုတ်ဘူးကျွန်တော်တကယ်သုံးလို့ကြိုက်လို့ကျွန်တော်ပြောပြီးတော့ရောင်းတာပြောပြီးတော့ပြန်ပြီး share လုပ်ပေးတာမိတ်ဆွေကလည်းဟိုကျွန်တော်ပြောတော့သဘောကျပြီးကိုယ်နဲ့ကြီးကြိုက်တယ်ထင်လို့တောဝယ်လိုက်တယ်မိတ်ဆွေလည်းအပူပတ်စံမကုန်သူကလည်းရောင်းရတယ်အဲ့တော့သုံးဖလှယ်လုံးအဆင်ပြေအဲ့တော့မြန်မာပြည်မှာကျတော့ဒီလို product တွေကိုရောင်းတာကျတော့မြန်မာပြည်မှာအဲ့လို affiliate program တွေမရှိကြဘူးကျွန်တော်လည်းတစ်ခုလုပ်ဖို့ကြိုးစားနေပါတယ်ဒါပေမဲ့လောလောဆယ်တော့မဖြစ်နိုင်သေးဘူးเนาะဆိုတော့ဘာလို့လဲဆိုတော့ payment မှာကျွန်တော်ဘယ်လို tracking လိုက်ရမှာမသိဘူးဖြစ်ဒါပေမဲ့နိုင်ငံခြားကကျွန်တော်တို့ဒီ digital products တွေဥပမာမိတ်ဆွေတင်တန်းတစ်ခုတက်ကြည့်အဲ့တင်တန်းကို online ကနေတက်ကြည့်ရဆိုပါစို့အဲ့တင်တန်းကောင်းတယ်ဆိုမိတ်ဆွေအဲ့တင်တန်းမှာ affiliate ရှိရဆိုမိတ်ဆွေအဲ့ link ကိုယူပြီးတော့ဒီတင်တန်းကောင်းတယ်ကျွန်တော်တက်ခဲ့တာဒီလိုရှိရဒီလိုအကျိုးရှိခဲ့တယ်ဒါတွေတို့တော့တင်ပေးတင်တန်း review လုပ်ပြီးအောက်မှာ link လေးပါမယ်တင်တန်းတက်ချိန်ဒီကတက်လို့ရတယ်ဆိုပြောလိုက်မယ်ဆိုလို့ရှိရင်အဲ့တင်တန်းကိုတွားပြီးတော့မိတ်ဆွေကိုလိုပဲတွား join တဲ့လူတွေစီကနေမိတ်ဆွေ commission ရတယ်အဲ့တော့ကျွန်တော် affiliate marketing ကိုလေ့လာပါ digital product ကို promote လုပ်ဖို့ကြိုးစားပါ okay တော့နောက်ထပ်ကျွန်တော် screenshot တစ်ခုထပ်ပြပါမယ်မနေ့ကလားတနေ့ကလားပေါ့နော်အဲ့အချိန်အထိကိုကျွန်တော်တို့ match လကနေပြီးတော့ဒီ august လအထိကျွန်တော် affiliate ကနေကျွန်တော်ဘာမှလုပ်စရာမလိုဘဲနဲ့အလကားကျွန်တော်တို့ဒီထိုင်နေရင်းနဲ့ income ရတဲ့ affiliate ကနေရတဲ့ passive income အမောက်မှာကြည့်လိုက်ပါဒေါ်လာ12000ရှိပါတယ်12000မြန်မာငွေနဲ့တွက်လို့ရှိရင်36 4,400ဒီပါ3,350ပေါ့နော်ဆိုပါစို့အဲ့လိုဖြစ်ပါတယ်အဲ့တော့ဒါဒီ affiliate ကရတဲ့ income ဖြစ်တယ်အဲ့တော့ဒီ affiliate ကရတဲ့ income အကြောင်းကို affiliate အတွက်ကိုတည်တဲ့ဗီဒီယိုဆက်ပြီးတော့ထပ်ပြီးတော့လုပ်စီခြင်းတယ်ဆိုလို့ရှိရင် comment မှာမှတ်ငယ်ပေးပါကျွန်တော်ဗီဒီယိုလေးတစ်ခုလုပ်ဖို့ကြိုးစားပါ okay အဲ့တော့နည်းလမ်းနံပါတ်3 invest စလုပ်ပါ
So invest လုပ်ပါဆိုတဲ့အခါမှာ okay investment ကြောင့်ကျွန်တော်ဘာမှနားမလည်ဘူးကျွန်တော်ဘယ်လိုလုပ်ရမလဲ okay investment ကခက်ခဲတဲ့ဘာသာရပ်တစ်ခုဖြစ်တယ်ရင်းနှီးမြှုပ်နှံမှုလုပ်တယ်ကျွန်တော်တို့ဒီ saving ပေါ့နော်ဟိုငွေစုတယ်ဆိုပါဆိုငွေစုတယ်ဒါတွေကကျွန်တော်ခက်ခဲတဲ့ဘာသာရပ်တစ်ခုဖြစ်တယ်ဥပမာဘဏ်ကိုသွားပြီးတော့ဘဏ်မှာကျွန်တော်ပတ်စံအောင်တော့အပ်ထားမယ်ဆိုပါဆိုအဲ့ဒါမျိုးဆိုလို့ရှိရင်တော့ဒါကတိတ်အရင်မခက်ခဲဘူးပေါ့ဗျာဒါပေမဲ့ဥပမာ stock ကိုဝယ်မယ်ဥပမာ stock ဝယ်ဘယ် store ကိုဝယ်ရမလဲ store ကိုဝယ်တဲ့ store ကဈေးတက်မှလားကျမှလားဒါမျိုးတွေကမသိတော့ဆိုတော့အဲ့လိုမျိုးတွေကကျွန်တော်ခက်ခဲတဲ့ဘာသာရပ်တွေဖြစ်တယ်ဆိုတော့အဲ့ဒါတွေကိုတော့လေ့လာတယ်ဒါပေမဲ့တချို့ product တချို့ဟိုငွေစုတယ်တချို့ invest လုပ်တဲ့ဟာတွေက no brainer ဥပမာ no brainer ဆိုတာစဉ်းစားကြရမလို့ဥပမာဘယ်မှာငွေသားထည့်ထားရင်အတိုးရမယ်ဆိုတော့စဉ်းစားကြရမလို့ဖြစ်တယ်အဲ့မှာမှ fixed deposit ထည့်မှာလားဗာလားညာလားအဲ့လိုတော့ပြန်စဉ်းစားရအောင်နော်ဆိုတော့ဒီမှာကျွန်တော်ဒီနေ့ဒီ video ရဲ့ sponsor ဖြစ်တဲ့ native wallet အကြောင်းကိုကျွန်တော်မိတ်ဆက်ပေးခြင်းတယ်native wallet ကကျွန်တော်တို့ mobile application တစ်ခုပဲပေါ့နော် iOS နဲ့ Android လည်းရှိတယ် iOS ကကျွန်တော် test ပိုင်းလောက်ကနေအခုစပြီး sign လို့ရပြီ Android ကတော့ရှိပြီးသားပေါ့နော်သူထိုင်းနိုင်ငံမှာအခြေစိုက်တဲ့ကျွန်တော်တို့ company တစ်ခုဖြစ်တယ်ကျွန်တော်တို့ app ကို download ဆွဲပြီးတော့မှကျွန်တော်တို့ရဲ့ဒီငွေကိုdeposit လုပ်လိုက်ပဲဆိုလို့ရှိရင်ကို deposit လုပ်ထားတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့အတိုးက 8% အထိပြန်ရနိုင်တယ် 8% အထိပြန်ရနိုင်တယ်8%ဆိုကျွန်တော်တို့ yearly ပေါ့နော်တစ်နှစ်စာ 8%သူ့ရဲ့အဓိကအသက်ချက်က 8% ထိပြန်ရနိုင်တဲ့အပြင်သူကhourly saving ကိုတွက်တာဆိုတော့ hourly saving တွက်တာဖြစ်တဲ့အတွက်သူဒီတနာရီချားတစ်ခါအတိုးပြန်ပေးနေတယ်ပြီးအဲ့အတိုးကိုလည်းသူအတိုးပေါ်အတိုးစင်ပြီးပြန်ပေးတယ်ပေါ့နော်ဆိုတော့ဒါကတော်တော်လေးကောင်းတယ်ပြီးတော့နောက်ဆုံးအရေးကောင်းတဲ့ချက်ကထုတ်မယ်ဆိုလို့ရှိရင်ကြိုက်တဲ့အချိန်ပြန်ထုတ်လို့ရတယ်ဆိုတော့ lock လုပ်ထားတာမဟုတ်ဘူးအဓိကကျွန်တော်တို့ဒီ investment တို့ဟိုအတိုးပေးရလို့ဘာလို့ဆိုလို့ရှိရင်တော်တော်များများ scan တွေများတယ်လေဆိုတော့ဘာလို့ scan များလဲဆိုလို့ရှိရင်6လထားရမယ်လို့တစ်နှစ်ထားရမယ်လို့အဲ့ဒါမျိုးဆို scan မှုများတယ်ဘာလို့လဲဆို6လတစ်နှစ်ထားမယ်ဆိုလို့ရှိရင်အဲ့အချိန်တွင်းမှာကိုယ့်ဘက်ဆိုင်ကိုပြန်လှည့်နေလို့ရတယ်လေဆိုတော့အဓိကသူကကြိုက်တဲ့အချိန်ပြန်ထုတ်လို့ရတယ်ကြိုက်တဲ့အချိန်ထုတ်လို့ရတယ်ပြီးတော့သူကဒီ and လုပ်တဲ့ဒီပြန်ရတဲ့ features ကိုရတယ်မဟုတ်ဘဲနဲ့သူကလူတွေကိုကျွန်တော်တို့ဒီအချင်းချင်းငွေလွှဲလို့ရတယ်ငွေလွှဲကလည်းပေးစရာမလိုပြီးတဲ့အခါကျလို့ရှိရင်ကျွန်တော်မြန်မာစကားနဲ့လည်းသူက app ကိုအကုန်လုံးလုပ်ထားပြီးတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ app လေးကို site ပြီးသုံးကြည့်လို့ရပါတယ်ကျွန်တော်တို့အောက်မှာ download ဆွဲမှုအတွက် link လေးပေးထားပါမယ်ဘာလို့ဆိုတော့ကျွန်တော်တို့ band ကိုသွားပြီးတော့ငွေရတဲ့အခါကျလို့ရှိရင်ပြန်ထုတ်လို့မရခဲ့တဲ့အရာတွေလည်းကျွန်တော်တို့ဖြစ်ခဲ့ပြီးသွားပြီပေါ့နော်အဲ့တော့အတိုးလည်းပြန်ရမယ်လွယ်တကူလည်းပြန်ထုတ်လို့ရမယ်ဆိုတော့စက်ကြီးတာမမအောင်ပေါ့နော်ကိုယ့်ငွေကိုကျွန်တော်တို့ဒီ local bank တွေထဲမှာမထားချင်ဘူးဆိုလို့ရှိရင်လည်းရွေးဖို့စဉ်းစားတဲ့ကျွန်တော်တို့ဒီ option တစ်ခုအနေနဲ့ကျွန်တော်မိတ်ဆက်ပေးရဖြစ်ပါတယ် native ကိုလည်းဒီ video ကို sponsor ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် okay နံပါတ်4 digital products တစ်ခုအခုစပြီးဖန်တီးပါ digital products ဆိုတဲ့နေရာမှာဗာလဲဆိုလို့ရှိရင် online course ရှိမယ်ကျွန်တော်တို့ဒီ DBS မြန်မာလုပ်တယ်လို့မျိုးကျွန်တော်တို့ဒီ Facebook group ကနေပြီး training ပေးတဲ့ပုံစံမျိုးလုပ်လို့ရတယ်ဒါမှမဟုတ်လဲ ebook လိုဟာမျိုးလုပ်လို့ရတယ်အဓိကမိတ်ဆွေအတွက်ကိုရောင်းလို့ရမယ့် digital products တစ်ခုကိုစပြီးတော့ဖန်တီးဖို့လိုတယ်အဲ့တော့မိတ်ဆွေကတစ်ခုခုတော့တက်ပါသေးကြတယ်ကျွန်တော်သိတယ်မိတ်ဆွေတစ်ခုခုတက်လေမိတ်ဆွေမှာအဲ့တက်တဲ့တစ်ခုခုကိုပတ်ဆက်ပေးပြီးတော့ဝယ်မဲ့သူတွေလည်းရှိတယ်အဲ့တော့မိတ်ဆွေဘာလုပ်လို့ရဆိုအဲ့ဒါကို package တစ်ခုလုပ်ရဥပမာမိတ်ဆွေကဘာလုပ်တက်တယ်လဲဥပမာအင်ကြီးချုပ်တက်တယ်ဒါဆိုလို့ရှိရင်အင်ကြီးချုပ်တဲ့ဗီဒီယိုတွေကို tutorial ပုံစံမျိုးဗီဒီယိုမိတ်ဆွေရိုက်လို့ရတယ်ဒီအဲ့ဟာကိုကျွန်တော် course တစ်ခုအနေနဲ့ Facebook group ကနေရောင်းလို့ရတယ်ဒါမှမဟုတ်လဲ download ပြီးဆွဲလို့ရတယ်ဟို for example ဒါမှမဟုတ်မိတ်ဆွေမလုပ်တယ်မိတ်ဆွေပကြီးဆွဲတယ်ပကြီးဆွဲတာကို online ကနေသင်လို့ရတယ်ဆိုတော့အဲ့လိုမျိုးတွေအကုန်လုံးကိုမိတ်ဆွေက package တစ်ခုလုပ်ပါ digital product တစ်ခုလုပ်ပါပြီးရင်စပြီးတော့အရှိမကျွန်တော်ပြောခဲ့တဲ့ content creation နဲ့တွဲပြီးတော့ content တွေ create လုပ်ပြီးရင်အဲ့ package ကိုလုပ်ထားပြီးရင်မိတ်ဆွေကိုလူသိလာတဲ့အချိန်ကြာလို့ရှိရင်အဲ့ package ကိုမိတ်ဆွေစရောင်းလို့ရတယ်အခုလုပ်ထားရင်မမောင်းဘယ်လိုပဲဖြစ်ဖြစ်လုပ်ထားတဲ့ product တစ်ခု package တစ်ခုကမရောင်းအောင်ဆိုတာတော့မရှိဘူးဘာပဲပြောကိုက content တွေ create လုပ်ပြီးကိုကိုလူသိလာတယ်ကို file တွေရှိလာရောင်းလို့ရသေးကြတယ်အဲ့တော့အခုလုပ်ထားတာမမအောင်အဲ့တော့စပြီးတော့ digital product တစ်ခုစပြီးတော့လုပ်ပါနောက်9နှစ်မှာအဲ့ product ဒီအကြီးဖြစ်မလာဘူးဘယ်သူမှမပြောနိုင် okay number 5 royalty income ရမယ့် scale တစ်ခုကိုလေ့လာ royalty income ရတယ်ဆိုတာဘာလဲဆိုလို့ရှိရင်ဥပမာတချင်းမိတ်ဆွေတီးတတ်တယ် guitar တီးလုံးတန်စင်တစ်ခုမိတ်ဆွေတီးလိုက် okay အဲ့ဒါကိုမိတ်ဆွေက platform တွေမှာရောင်းလို့ရတယ် platform တွေအများကြီးရှိတယ် audio jungle တို့နော်similar ဖြစ်တဲ့ဟာအများကြီးရှိသေးတယ်ကျွန်တော်တို့အများကြီးပဲအဲ့တော့ inverted elements တို့ပါလို့ရှိတယ်ဆိုတော့ဒါကကျွန်တော်သိတဲ့လောက်တခြားဟာတွေရှိသေးတယ်ဆိုတော့အဲ့ဒီမှာမိတ်ဆွေကအဲ့ဒီတန်စီကိုတွားရောင်းလို့ရတယ်ဒီအဲ့ဒါတင်ထားမယ်တင်ထားလိုက်မယ်တွားသူဝယ်လာဝယ်လို့ရှိရင် royalty fees ရတယ်နောက်ကမိတ်ဆွေပုံဆွဲရတယ်ခုနဒီ design ဆွဲရတယ်ဆိုပါစို့ avatar လေးတွေဆွဲထားပုံလေးတွေဆွဲထား
ပေးပုံလေးတွေကိုမိတ်ဆွေကတင်အောင်ရတယ်နော်တင်အောင်လို့ရတယ်ခုနကအတိုင်းပဲကျွန်တော် marketplace ရှိပြီးရင်ပုံနေ stock photos တွေအခုကျွန်တော်တို့ဒီ online shop တွေပါတယ်တို့ company တွေပါတယ်မှာတုံးနေတဲ့ဒီပုံတွေလေအဲ့ပုံတွေကကျွန်တော်တို့က stock site တွေကျွန်တော်ဝယ်ထားဥပမာ shutter stock တို့ပါလို့ရှိတယ်ဆိုတော့အဲ့ site တွေမှာသူတို့ကတင်ရောင်းထားတာကျွန်တော်တို့ဝယ်လို့ရှိရင်အဲ့ site ကလည်းသူတို့ပတ်စံပြန်ပေးဆိုတော့50ခွဲရလို့ရှိတယ်အဲ့တော့ဒီဗီဒီယိုတွေရိုက်မယ်ဓာတ်ပုံလေးရိုက်ထားမယ်တွတ်တင်ရောင်းထားအဲ့လို royalty fees ရနိုင်မဲ့ကိုယ့်ပတ်စံအမြဲတမ်းပြန်ပေးနိုင်မဲ့ product တွေဒီ scales တွေကိုစပြီးလေ့လာဖို့လုပ်တယ်နော် podcast လောက်ထားမယ်ဗျာမိတ်ဆွေရဲ့ podcast ကိုlisten လုံးနားထောင်နေရတယ်မိတ်ဆွေကထားပါ Spotify မှာတင်ထားမယ်အဲ့တော့တယောက်ကနားထောင်ပြီဆိုတာလည်းမိတ်ဆွေအင်္ဂန်ရတယ်အဲ့လိုမျိုးပုံစံမျိုးတွေအဲ့လို scale တွေကိုမိတ်ဆွေစပြီးလေ့လာဖို့လုပ်အဲ့ဘာတွေရှိမလဲဆိုရင်တခြင်းကျွန်တော်တို့ဒီ music audio နဲ့ဆိုင်တဲ့အပိုင်းတွေပြီးရင် design နဲ့ဆိုင်တဲ့အပိုင်းတွေ illustration နဲ့ဆိုင်တဲ့အပိုင်းတွေ animation တွေနဲ့ဆိုင်တဲ့အပိုင်းတွေပြီးရင် video တွေကျွန်တော်တို့ဒီပုံတွေကျွန်တော် photo ရိုက်တာတော့ဘာလို့အဲ့လိုအပိုင်းတွေเนาะပြီးတော့လို့ရှိရင်ခုနကလိုမျိုးဒီကျွန်တော် podcast လုပ်တဲ့ audio ဘိုင်းတွေအဲ့လိုဟာမျိုးတွေမိတ်ဆွေစပြီးတော့လေ့လာတယ်အခုစလေ့လာလို့ရှိရင်နောက်သိမ့်မကြခင်ပါဒီ royalty fees ရတဲ့ product ကိုထုတ်နိုင်ပါလိမ့်မယ်ဟုတ်ကဲ့ပါ TTP ကကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေမှာမိတ်ဆွေတစ်ခုခုကောင်းတဲ့မှာရတယ်ဆိုလို့ရှိရင်ကျွန်တော်တို့အဆင်ပြေတယ်ကျွန်တော်ကျေနပ်တယ်အဲ့တော့မိတ်ဆွေ like လေးပေးခဲ့လို့ရပါတယ်ပြီး subscribe မလုပ်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ subscribe လုပ်ပေးခဲ့ပါ okay ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေ